ခင်းနဲ့တက်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ပကံမီဆိုပြီးလှူစာနေတဲ့အာပြဲစိန်တို့ဇနီးမောင်နှံကိုတည်ပြောလာတဲ့ပကံသားမောင်လူကျော်အကြောင်းကိုတင်ဆက်ပေးခြင်းပါတယ်အခုတခါမှဆိုရင်တော့ပကံမင်းသားမောင်လူကျော်ကပကံကြီးဆိုပြီးတော့လှူစာနေတဲ့အာပြဲစိန်တို့ဇနီးမောင်နှံကိုအခုလိုတည်ပြောလာခဲ့ပါတယ်ပကံသားမောင်လူကျော်ကပကံကြီးဆိုပြီးတော့လှူစာအွန်လိုင်းပေါ်ရောင်းစာနေကြပကံနယ်လေးဝေဝေးကြီးပစံနေတာပေးထားကြဆာရဲစာရန်ကဘဲအာနာပိုင်းဘဲအစိုးရကမှထုတ်ပေးထားတာမဟုတ်ရော့ငါးစီကဒီစာရွက်ပိုင်းလေးယူပေးပစံအားတဲ့သူတွေခံကြပေါ့လှုပ်စာရိုက်စာလုံးမဲ့သူကမင်းသားပါညာဆယ်ဒီပါညာငါအပိုးခါတွေပေးခိုင်းလိုက်လိုင်းပေါ်လျှောင်းခိုင်းတယ်ဝယ်တဲ့သူတွေချက်ချင်းပေးလိုက်ရတာကငွေရလိုက်ရတာကဗားလေပကံကြီးဆိုပြီးဟိုအဝေးကနောက်15နှစ်လောက်ထိဘာမှလှုပ်ရှားမရနေလို့မရပိုင်ဆိုင်မှုကမခိုင်ပါကော်မတီပါညာနာမည်ကဆယ်ရီတွေလှုပ်ရှားကြတာမရှက်ကြပါလားပကံကြီးအဲ့လောက်နဲ့လှုပ်ရှားလို့ရရင်မှတ်ထားကြပြို့အွန်လိုင်းပေါ်ကိုတင်ရောက်နေကြမလို့ဗားတဲ့ပြုံးပျော်ရွှင်ကော်မတီဟိပကံညာဦးမြင်ကိုမမြင်ဘူးဆိုပြီးတော့ရေးသားဖော်ပြထားတာဖြစ်ပါတယ်ရှင်ဆက်ပြီးတော့အမှတ်တရတွေအသိခံလာရတဲ့ပိုင်ဖြိုးသူအကြောင်းကိုတင်ဆက်ပေးကြပါမယ်။ပြည်သူ့ဘက်မှရည်တည်ခဲ့ကြတဲ့အမှုပညာရှင်နှစ်ဦးဖြစ်တဲ့ဒါရိုက်တာနာဂျီနဲ့သရုပ်ဆောင်ပိုင်ဖြိုးသူတို့ဟာခံယူချက်တူကြတဲ့ဇနီးမောင်နှံတွေပဲဖြစ်ပါတယ်။ပိုင်ဖြိုးသူကအမှုပညာလမ်းကြောင်းတွေကိုစဝင်လာခြင်းမှာပဲနာမည်တစ်လုံးနဲ့အောင်မြင်လာခဲ့ပြီးအရင်ချင်းပြည့်ဝတဲ့အမှုပညာရှင်တစ်ယောက်ပဲဖြစ်ပါတယ်။အာနာမသိန်းခင်နောက်မှာထက်ဆင့်အကယ်ဒမီမင်းသမီးမတ်ဦးဝဲနဲ့အတူတရုတ်ဆောင်ထားတဲ့ What Happened to the World ရုပ်ရှင်ဇာတ်ကားကနိုင်ငံရခြားထိအောင်မြင်ခဲ့တာပါဒီနေ့မှလည်းအဲ့ဒီရုပ်ရှင်ကားအတွက်ပြင်ဆင်ခဲ့ရတဲ့အမှတ်တရတချို့တောင်အသိခံလိုက်ရကြောင်းရှင်းဖွင့်လာတာဖြစ်ပါတယ် What Happened to the World အတွက် Maker Rehearsal နဲ့ Warovi Fitting လုပ်တဲ့နေကရိုက်ထားတဲ့ပုံလေးတွေအခုတော့လည်းအဲ့ဒီ Walkman လေးကအစသိန်းခံလိုက်ရတဲ့အထင်ပါသွားပြီလို့ဆိုပြီးတော့အောင်မေစွာနဲ့ရင်ဖွင့်လာခဲ့တာဖြစ်ပါလိမ့်ရှင်။ဆလတ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့9ရက်သာသမီတွေအတွက်မေလ2ရက်ကနေ10ရက်နေ့အထိဒွမ်းစာဟော့စတိုင်ကိုတင်ဆက်ပေးကြပါမယ်။ပထမဦးဆုံးတနင်္ဂနွေသာသမီတွေအတွက်ဒီရက်တွေအတွင်းမှာမတင်မကျကိစ္စတွေညားနေပါမယ်။ဟိုဟာလှုပ်ရတော့မလို့လို့ဒီဟာလှုပ်ရတော့မလို့လို့ညားနေပါမယ်။ငွေကိစ္စ၊ပစ္စည်းကိစ္စ၊အယောင်းဝယ်ကိစ္စတွေမှာတော့တေလွဲလေးတွေလွှင့်နေတတ်ပါတယ်။ဒါဆိုရင်ကောင်းအေးနဲ့ဆုံးဖြတ်တဲ့အချိန်မျိုးပါပဲစက်တူကိစ္စစာချုပ်လုပ်ငန်းတွေအောင်မြင်ပါမယ်စိုင်တဲ့အိမ်တဲ့နေရာတဲ့ကိစ္စတွေအောင်မြင်ပါမယ်အဖို့တန်ဆက်ပြင်းစီအိမ်ထောင်ပရိဘောကတွေဝင်ပါမယ်မထင်မှတ်ဖဲနဲ့နိုင်ငံခြားလူမျိုးခြားအဆက်အသွယ်အကူအညီပေါ်လာတတ်ပါတယ်အောက်လငယ်သားကြောင့်ဆေးရှုံရတတ်ပါတယ်အနီးကပ်လူရင်းတွေကသစ္စာဖောက်သွားတတ်ပါတယ်အလိုမင်္ဂလာကိစ္စမြေကိစ္စဖုန်းကိစ္စအဆင်မပြေဘူးတွေများပါမယ်ခြေထောက်ခါပိုက်ကျန်းမာရေးယူဆိုင်တင်ပါတယ်အိမ်အောင်ရှင်တွေပြည်လည်မှုရရှိပြီးချစ်သူရင်းစားတွေစေမျိုးတွေဝင်ရှုပ်တတ်ပါတယ်စကားတွေရှုပ်လို့ရှင်းရတတ်ပါတယ်ကံကောင်းတဲ့ကဏ္ဍကတော့၃ခုပါရတရားနေနဲ့ကတော့ကြက်ငှက်စသည်တို့ကိုဘေးမဲ့လွတ်ပြီးစွတောင်းပါတနင်္လာသားသမီးတွေအတွက်ကတော့တရက်တွေတွင်မှာအဖက်ဖက်ကအခွင့်အလမ်းကောင်းတွေပေါ်လာပါမယ်အလုပ်တွေချဲ့တဲ့တိုးတဲ့အချိန်မြင့်တဲ့အချိန်ပါပဲကတရားကကိုယ့်ကိုမျက်နှာသာပေးတဲ့ဂိမ်းဖြစ်ပါတယ်။ငွေရွှင်ပါမယ်၊ရွှေကန်ကောင်းပါမယ်။အမှုပညာအလုံးအလှကုန်ကားကြောင့်ကွန်ပျူတာကင်မရာအလုပ်တွေမှာအကျိုးမြတ်ရနိုင်ပါတယ်။စက်တုကိစ္စ၊စာချုပ်ကိစ္စတွေကတော့သတိထားပါ။ကိုတိုးတက်အောင်မြင်လာတဲ့အပေါ်မှာမနာလိုပြီးအပြိုင်ဆိုင်နေတဲ့ပေါ်လာပါမယ်။တမင်ရန်စခံရတတ်ပါတယ်။အမှုပတ်တတ်ပါတယ်။ပြည်ရင်းပြပါခီးတွေမရေမရာဖြစ်တတ်ပါတယ်။အလှငယ်သားတွေအကျိုးပေးပါမယ်။အိမ်အောင်ရှင်တွေရဲ့စေဝံကွရတတ်ပါတယ်ချစ်သူရင်းစားတွေတရင်ကောင်းကြပါမယ်ခီးကောင်းကြော်ပါမယ်စီးမျက်စီသွားသွေးသတိထားပါကံကောင်းတဲ့ကဏ္ဍကတော့နှစ်လေးပါရရအနေနဲ့ကတော့စီရီတဆူဆူမှာမိမိဝင်းနံတော့မှာရက်သက်စိလှူလိုက်ပါအင်္ဂါသားသမီးတွေအတွက်ကတော့တည့်ရက်တွေအတွင်းမှာမိတ်ကောင်းဆရာကောင်းတွေတွေ့ပါမယ်ပညာရေးကိစ္စသင်တန်းကိစ္စစာရွေးဝဲကိစ္စတွေအထူးကောင်းပါမယ်စက်တူကိစ္စတွေလည်းအောင်မြင်ပါမယ်စာချုပ်ချုပ်ရမယ့်ကိစ္စတွေလည်းအဆင်ပြေပါမယ်ပြည်ရင်းပြပါခရီးကောင်းတွေလည်းကြုံနိုင်တဲ့အချိန်ပါပဲငွေကန်လည်းကောင်းနေပါမယ်ဘာသာရေးလုပ်ငန်းတွေဖျားဖူးခီးတွေလည်းပေါ်လာပါမယ်အလိုတန်းမြင်လာကိစ္စတွေနဲ့ပတ်သက်ရတတ်ပါတယ်အောက်လက်ငယ်သားကိစ္စအထက်ထီးပနံလျှက်စစ်ကိစ္စအိန္ဒိယကိစ္စတွေမှာတော့
ဆန္ဒမစွန်တင်ပါဘူးလေထုံးနေအောင်နှလုံးဒူးနာသတိထားတင်ပါတယ်စစ်ပစ္စည်းဆိုင်ကမြေအမွေဖုန်းကိစ္စတွေအကျိုးပေးအောင်မြင်နိုင်ပါတယ်အိမ်အောင်ရှင်တွေချစ်သူရည်စားတွေအဆင်မပြေမှုတွေဖြစ်ပြီးမှပြည်လည်သွားနိုင်ပါတယ်ကံကောင်းတဲ့ကဏ္ဍကတော့၅သုံးပါယတရားနေနဲ့ကတော့မျက်စွာပြားမှာစီတမင်း၅ပကံကတ်လို့လိုက်ပါဗုဒ္ဓဥသာသမီးတွေအတွက်ကတော့ဒီရက်တွေအတွင်းမှာအဖက်ဖက်ကကန်စတာပွင့်လန်းနေပါမယ်။လုပ်ငန်းစီးပွားတွေကိုအချိန်မြင့်ပြီးလုပ်တင်ပါတယ်။လုပ်ငန်းတင်နေရတဲ့အစာပြုခြင်းတွေလည်းကောင်းပါတယ်။ရက်ဝဲပြပခီကောင်းတွေကြော်ပါမယ်။ရက်ဝဲကစာငွေအဆက်အသွယ်အကူအညီတွေရတတ်ပါတယ်။မရင်းဆရာရင်တွေရဲ့အထင်လွင်လွှဲမှားတာကိုတော့ခံရတတ်ပါတယ်။မြေအမွေဖုံးကာအထင်လျှက်စစ်ကိစ္စတွေမှာအနှောက်ယှက်အထင်ကိုများပါမယ်။တက်တန်တော့ရည်ထွက်ကုန်အသေးအနှံခီးသွားလုပ်ငန်းတွေမှာတော့အောင်မြင်မှုတွေရရှိနိုင်ပါတယ်။သူတစ်ပါးရဲ့ပြဿနာမှာကြားညက်ဖြေရှင်းရတတ်ပါတယ်။ဆက်တူကိစ္စတွေမတင်မကြဆုံးဖြတ်ရခတ်ပါလိမ့်မယ်။ဝမ်းပိုင်ဥကောင်အကျော်အစစ်ကျမ်းမာရေးသတိပြုတင်ပါတယ်။ချစ်သူရင်းစားတဲ့အိမ်တော်ရှင်လေးနားလွယ်မှုလွဲတက်တဲ့ကာလဖြစ်ပါတယ်။ကံကောင်းတဲ့ကဏ္ဍကတော့6လေးပါ။ရရအနေနဲ့ကတော့စီရီတဆူဆူမှာဂျူတိုင်းစစ်အောင်တကုံကုံကမူလေးပွားတွေလှူဒန်းပေးပါ။ကျန်တာပရိသတ်ပြည်တွေအတွက်ကတော့ဒီရက်တွေအတွင်းမှာနာမည်ကုန်စည်တက်ဆရာတွေကြုံပါမယ်။ရှားရူးနေရအခွင့်အရေးတွေကြုံရတတ်ပါတယ်။နိုင်ငံခြားလူမျိုးခြားကိစ္စတွေလည်းကြုံထူပါမယ်။ခီးကောင်းတွေလည်းတွားရတတ်ပါတယ်။အလိုမင်္ဂလာအစီအစဉ်တွေအောင်မြင်ပါမယ်။ကားတိုင်းမှုတကူကူကိုမြင်လိုက်ပတ်သက်လိုက်ရတာနဲ့ထိထိုးသင်ပါတယ်။အထည်ထိဖနက်ကားကြောင့်ညှက်စစ်ပစ္စည်းကွန်ပျူတာကင်မရာလုပ်ငန်းတွေအကျိုးပေးအောင်မြင်ပါမယ်။အိမ်အဆောက်အုံကိစ္စလည်းအောင်မြင်ပါမယ်။ဆက်တူကိစ္စ၊ရွှေကိစ္စ၊ငွေသားကိစ္စမိသားစုကိစ္စတွေအတွက်တော့စိတ်ရှုပ်ခေါင်းဆောင်ရတတ်ပါတယ်။ငွေကိစ္စတွေအောင်မြင်ပါမယ်။လုပ်ငန်းတွေတိုးချဲ့တင်ပါတယ်။ချစ်သူရည်စားတွေအတွက်ကတော့ကြည်ညိုဖွယ်ရတဲ့အထူးကြုံတွေ့နိုင်ပြီးအိမ်တော်ရှင်တွေအတွက်ကတော့တကြက်ကြက်ဖြစ်ရတဲ့ဂိမ်းမျိုးပါပဲ။အာယုံကျော်ရှင်ဝမ်းသတိထားပါကံကောင်းတဲ့ကဏ္ဍကတော့ခုနှစ်ပါရရအနေနဲ့ကတော့တနင်္လာတောင်းမှရှိတဲ့ရုပ်ွားတော်မြတ်မှာအမွှေးနှံသာရည်တွေနဲ့တပ်ပင်ပူဇော်ပါတောင်းကြသားသမီးတွေအတွက်ကတော့ဒီရက်တွေအတွင်းမှာစိတ်လေစိတ်နှကွဖြစ်စရာစုံရကြုံရတတ်ပါတယ်စိတ်ရှည်ရှည်ခေါင်းရီထားပြီးတိုင်တိုင်ပင်ပင်လှုပ်တဲ့ဂိမ်းပါပဲအထင်လွဲဆွတ်ဆွဲခံရတာတွေပြဿနာကြားညက်တာမျိုးတွေကြုံရတတ်ပါတယ်နေရာထိုင်ခင်းအဆောက်အုံကိစ္စတွေမှာမတင်မကျဖြစ်နေပါမယ်ပြည်ရင်းခရီးစံစီစေးစာဆမ်မှုအလုံးတင်မှာလွယ်လွယ်ချော်ချော်ဖြစ်နေပါမယ်။မြေအမွေဖုံးပညာရေးအထည်ထိဖနက်ဓာတ်ပုံလျှက်စစ်ပစ္စည်းလုပ်ငန်းတွေမှာတော့တိုးချက်ပြီးလုပ်ကင်တင်ပါတယ်။အလုပ်တွေလုပ်ရပြီးငွေမြုပ်နေတတ်တဲ့ကိန်းမျိုးဖြစ်ပါတယ်။ဝန်တန်းရှာတို့နိုင်ငံခြားကိစ္စတွေမှာတော့အထူးကောင်းပါပဲ။အိမ်တော်ရှင်တွေချစ်သူရည်စားတဲ့အနေနဲ့လမ်းခွဲရမတတ်ဖြစ်ကခွဲခွာနေရတာမျိုးတွေကြုံရတတ်ပါတယ်။အကျော်အစင်အစာမစီမှာသွားသွေးကျန်းမာရေးသတိထားဖို့လိုပါတယ်။အထူးသဖြင့်ကတော့စိတ်ကြောင့်ကျန်းမာရေးညံ့တက်ပါတယ်။ကံကောင်းတဲ့ကဏ္ဍကတော့၅ခွန်ပါ။ရှင်ရယာနေနဲ့ကတော့တန်ရှင်းနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုပြုလုပ်ပြီးဆိုတော့မှစနေသားသမီးတွေအတွက်ကတော့ဒီရက်တွေအတွင်းမှာအစစအရာရာသတိကြီးကြီးထားဖို့လိုအပ်ပါတယ်။ရံပတ်လေဝိုင်းသလိုဖြစ်နေတတ်ပါတယ်။ပြဿနာကြီးတွေတစ်ခုပြီးတစ်ခုရှင်းနေရတတ်ပါတယ်။ကိုယ်ကိစ္စမဟုတ်ရင်လည်းသူတစ်ပါးကိစ္စမှာကြားညက်တတ်ပါတယ်။စီးမျက်စီနားနှာခေါင်းအစာရင်ဒုက္ခပေးတတ်ပါတယ်။ခရီးကံအလွန်ကောင်းတဲ့ချိန်ဖြစ်ပါတယ်။အဝေးကလည်းအကူအညီကောင်းတွေရတတ်ပါတယ်။အိမ်ကိစ္စအဖိုးတန်ပစ္စည်းဝယ်ရောင်းကိစ္စတွေအောင်မြင်ပါမယ်။အိမ်ဆောက်ပစ္စည်းအုပ်သက်တန်သောအသေးအနှံရည်ထွက်ကုန်ခီးသွွားလုပ်ငန်းတွေအကျိုးပေးမဲ့အချိန်ဖြစ်ပါတယ်။မြေအမွေဖုံးပညာရေးကိစ္စတွေဆုံးဖြတ်ရခတ်ပါမယ်။အိမ်တော်ရှင်တွေအတွက်ကတော့အိမ်တော်ဘက်ရဲ့တရင်ကောင်းကြာရတတ်ပြီးချစ်သူရည်စားတဲ့အတွက်ကတော့ဝေးလေကောင်းတယ်ဆိုတဲ့ကိမျိုးဖြစ်နေတတ်ပါတယ်။ကံကောင်းတဲ့ကဏ္ဍကတော့တစ်ချောင်းပါ။ယရိယာနေနဲ့ကတော့သီလရှင်တစ်ပါးပါးကိုလှူဝဲပစ္စည်းတစ်ခုကိုလှူဒန်းပူဇော်လိုက်ပါ။ခုနှစ်ရက်သာသမီအပေါင်းကိုစိတ်နှပြချမ်းသာကြပါလိမ့်ရှင်။